ลกายันนี่ซอซี้ซอถั่วขวาตัวได้ถ้าตําแม้มักกิกิไม่ชื่อดอได้ด้วยอนุปัญญานี้กูมองนมะเมียเนี่ยไดมี่ลงมาปี้แต่กูซาบ่เนาะใส่ไม่กล้าแน่ผิดมีบาวันแน่วันแน่งั้นลูชนอเตียนก็เออมักกิด้วยตั้วพี่รอดูดันหมู่เลยชื่อเลยပြီးတော့ကြံခဲ့တဲ့တမီးလေးအတွက်ကိုလည်းကျွန်တော်တို့စဉ်းစားပြီးတော့ဗောနော်ကျွန်တော်တို့စဉ်းစားပြီးတော့စီဝေးလေးပါလေးလုပ်ပြီးတော့ကျွန်တော်တို့ဘယ်လိုမျိုးလုပ်ပေးရင်ကောင်းမလဲဗောနော်အဲ့လိုအစီအစဉ်လေးကြီးလည်းကျွန်တော်တို့ဆွဲဖို့အစီအစဉ်ရှိပါကျွန်တော်အဖွဲ့မှာ3နှစ်လောက်အတူတူတချင်းလိုက်ဆိုဘူးတယ်နော်သူကဟိုအတန်လဲကောင်းတယ်တချင်းလဲဆိုတတ်တယ်တော်တော်လဲတော်တယ်ပြီးတော့နောက်တစ်ခါကျတော့ကျွန်တော်ကတော့ကျွန်တော်အဖွဲ့မှာဆိုရင် तू ကစတေးရှိုး2ပုတ်ဆိုရတယ်မြန်မာတန်တစ်ပုတ်ဆိုရတယ်တခိုင်းရပြဇက်ကပြရတယ်အဲ့ပြဇက်တွေဘာတွေကရင် तू ကအမအကြီးနေရနေရတာဗောနော်အမအကြီးနေရနေပြီးတော့တရုတ်ဆောင်တာလေးတွေဗောနော်အရန်လဲသူ့လိုလိုက်လို့လို့ဟေမာမန်းဝင်းဗောဟေမာမန်းဝင်းက तू မရှိတော့တဲ့အချိန်မှာဟေမာမန်းဝင်းကတော့သူ့လိုလိုက်လို့တာဗောနော်အဲမတ်ကစ်တစ်မျိုးကောင်းသူဟေမာမန်းဝင်းကလည်းတစ်မျိုးကောင်းပါဒါပေမဲ့မတ်ကစ်တို့ကြတော့ပိုတပါရှိတာဗောနော် तू ရည်တာနဲ့တင်ပေးတဲ့ကไอ้ยีดันโหไล่ยีดาไปแต่กะเราတော့မနေနိုင်ဘူးပဲဆိုတော့ तू ยีดาတစ်မျိုးလေးပဲကျွန်တော်တို့လည်းမยีတတ်ပါဘူးအဲ့တော့အရန်လည်းတတိယမိတယ်နှစ်မျိုးလည်းနှစ်မျိုးမိပါတယ်လက်လက်တဲ့နေ့ကတော့ကျွန်တော်ကနှစ်ရက်နေညက်နေဆိုတော့ရောက်တော့ရောက်ဖြစ်မှာဟိုကတောက်ချလိုက်မယ်ရုပ်ရှင်ခါကြီးလေတမရယုံမှာရှိတော့လေကျွန်တော်တို့အဲ့ Lucianor group ဆိုတာရှိတယ် Lucianor အသင်း group အဲ့မှာ market ဆုံးသွားပြီဆိုပထမတစ်ချိန်ကြားလိုက်ရတယ်နောက်တော့မှไอ้กูลงไวฟงเสร็จတော့မဟုတ်ဘူးဆိုပြီးတော့ပြန်တင်တယ်အဲ့ဒါတွေကအမြဲတမ်းဖွင့်ကြည့်တာဗောနော်နောက်တစ်ချိန်ကျတော့အတီဆိုတာတည်သွားတယ်10နာရီ40မှာဆုံးသွားတယ်ဘာညာအတီဆိုတာတည်တော့စိတ်မကောင်းဖြစ်မိပြီးတော့နောက်ဒီကြားထဲမှာလည်းလူရှင်တော်တာဇန်ဆိုတာကျွန်တော်တပည့်လေးတယောက်ကလည်းအသေးအတန်ဖြစ်နေတာသူလည်းနေလာညာလာမသိဘူးအဲ့ကိစ္စနဲ့လုံမှန်ပြီးခုအဒီမိတိကျုံတဲ့နေမှာပဲရောက်ဖြစ်တာအနုပညာသမားတယောက်ဖြစ်သွားပြီအောင်မြင်တဲ့အနုပညာရှင်တယောက်ဖြစ်သွားပြီဆိုလို့ရှိရင်လူမှုရေးတွေအများကြီးပြက်ကွက်တတ်တယ်ဘာကြောင့်လဲဆိုတော့သူတို့မှအချိန်ဆိုတာနည်းနည်းမရှိတဲ့လောက်ရှားတယ်ပေါ့နော်ဥမာကားရိုက်မရှိရင်ဟိုကကြော်ညာရှိမယ်တခုပေါ့နော်အမျိုးအမြဲတမ်းလူမှုရေးကိစ္စတွေဘက်ကိုလေဟင်းတာများတယ်ကျွန်တော်လည်းအဲ့လိုလေဟင်းခဲ့တာလည်းအများကြီးပဲပေါ့အဲ့တော့အနုပညာသမားတယောက်ဖြစ်သွားရင်ကိုကိုကိုမပိုင်တော့ပိသက်တို့ဒရိုက်တာတို့ပွဲငါးသူတို့ပွဲစီစဉ်တို့သူတို့ရဲ့လက်ထဲမှာရောက်သွားတာပေါ့နော်အဲ့တော့ကြောင့်မလာပြစ်တဲ့လူတွေအားလုံးကလည်းလာခြင်းပါတော့ညာလဲသူတို့ရဲ့အလုတ်ကင်ခက်ခဲလေးတွေရှိလို့မလာပြစ်တာလို့ပဲကျွန်တော်ထင်ပါတယ်လူဘဝဆိုတာဘယ်နှစ်တည်မလဲဘယ်ချိန်တည်မလဲဘယ်နေရာတည်မလဲဘာယောဂာနဲ့တည်မလဲတည်ရင်ဘယ်ဘဝရောက်မလဲဆိုတာဘယ်သူမှကြိုတင်ပြီးခံမှန်းလို့မရအောင်အဲ့အတွက်ကြောင့်သူ့ရဲ့ပါရမီရည်စက်ကဒီလောက်ပဲနေခွင့်ရတဲ့အတွက်သူဒီချိန်ထိပဲနေသွားတယ်လို့ပဲစိတ်ထဲမှာခံယူမိပါတယ်။အော်မက်ကစ်ကိုလည်းကောင်းရံဘုံဘဝမှာအေဂျင့်ပျော်ရွှင်စွာခံစားစံစားနိုင်ပါစေလို့ပိတ်တကြီးဝိုင်းပြီးဆုတောင်းပေးကြပါလို့ကျွန်တော်မေတ္တာရပ်ခံပါ Thank you.